အားလုံးမင်္ဂလာပါမင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့ဝင်းကိုလို့ခေါ်ပါတယ်ဒီရဲ့ဆက်စပ်စမိုးစီပေါ်ရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့သူကတော့ကျွန်တော်ရဲ့ apply အမမီဒီအန်ဖြစ်ပါတယ်ခင်ဗျာဆရာလူတိလေးတွေပါလားလက်ထောင်ကြည့်ပါဦးအိုဟိုကျေးဇူးပါတယ်လူတိလေးတို့လက်ကုပ်တန်လေးနောက်တစ်ချိန်ခင်ဗျာကျွန်တော်လည်းပဲဒီချိန်တုန်းကမိတ်ဆွေတို့လိုမျိုးလူတိဖြစ်ခဲ့ဘူးဖြစ်ပါကျွန်တော်ကထိုင်းနိုင်ငံကိုအသက်13နှစ်လောက်ထဲကကျွန်တော်ရောက်လာတယ်ရောက်လာပြီးတော့မှကျွန်တော်ကကွန်ဆန်အလုပ်လုပ်ရတယ်9နှစ်လောက်ကြာတယ်16နှစ်ဖြစ်သွားတယ်ဘဝမပြောင်းလဲဘူးကျွန်တော်လည်းပဲမိတ်ဆွေတို့လိုမျိုးပဲကံကောင်းခဲ့တယ်ခင်ဗျလွန်ခဲ့တဲ့3နှစ်ကမိတ်ဆွေတို့လိုမျိုးပဲ Holy Reset ခမ်းမတဲ့ကိုကျွန်တော်ဝင်ပြီးတော့မှနားထောင်တင်ယူခွင့်ရတဲ့အခါမှာဟေးစီဝါရေးစိတ်ဝင်စားတဲ့ဝင်လာတယ်ကျွန်တော်အများကြီးနားမလည်တော့ဘူးကျွန်တော်နားလည်တော့တဲ့စကားလုံးကတစ်ခုတည်းပဲနေ့စဉ်သုံးထုတ်ကုန်ပစ္စည်းတွေကိုနေရပြောင်းသုံးရင်စီဝါရေးလုံးလို့ရတယ်တဲ့အဲ့ဒီစကားလုံးကိုကြိတ်ပြီးနားလည်ပြီးတဘောပေါက်ပြီးတော့မှစုံဖြည့်ချက်ချပြီးတော့မှဝင်လာလို့ရဒီနေ့သူများနေစားလခစားလို့လုပ်เสียမလို့တော့ထိုင်းနိုင်ငံမှာတလားဝင်ပြီးတသိန်းပဲပတ်ရတယ်ခင်ဗျာဆရာဒီနေ့မှာအဲ့ဒီလွန်ခဲ့တဲ့3နှစ်ကကျွန်တော်တွေ့ခဲ့တဲ့အခွင့်အလမ်းကိုမိတ်ဆွေတို့ကိုကျွန်တော်ကလာပြီးတော့ပြန်မြှောက်ဝေပေးမှာဖြစ်ပါလေခင်ဗျာဆရာရှေ့မှာကုမ္ပဏီเจ้าကိုရှင်းပြမြှောက်ဝေပေးတဲ့လီဒါလည်းပဲအယံတော်တယ်အိုးကုမ္ပဏီကအယံကောင်းတယ်ထုတ်ကုန်ပစ္စည်းပိုင်းကပို့ပြီးအရေးကြီးတယ်မလားစီပွားရေးလုံးပဲလေထုတ်ကုန်နေနဲ့လောက်ရမယ်အဲထုတ်ကုန်ကမကောင်းဘူးရမလားမရဘူးခင်ဗျာဆိုတော့ဆက်ဆက်စမောကုမ္ပဏီကဒီနေ့စီးပွားရေးလုပ်တဲ့နေရာမှာလူတိုင်းဈေးကွက်ထိုးဖောက်ရတာလွယ်အောင်ဈေးကွက်ထဲမှာရှိရတဲ့ပစ္စည်းနဲ့ဆက်ဆက်စမောရဲ့ထုတ်ကုန်ကပစ္စည်းချင်းရှင်းလာပြီဆိုရင်ဆက်ဆက်စမောရဲ့ထုတ်ကုန်ကအရေးတွေးပို့တာရမယ်လူအများစုသုံးဆွဲခြင်းစိတ်တွေဖြည့်ရမယ်လူသုံးများရမယ်ဈေးကွက်ဝင်ဆောင်ဖို့အတွက်ကုမ္ပဏီပိုင်ရှင်ကနီးစနစ်တကျနီးဗျူဟာတွေနဲ့ထုတ်လုပ်ထားပေးတာဖြစ်ပါဆက်ဆက်သမောကုမ္ပဏီကပြည်သူတွေနေရာမှာဆိုလို့ရှိရင်ကျွန်တော်တို့တွေနီးစနစ်တကျနီးပြူဟာ3ပြူဟာရှိပါတယ်ခင်ဗျာပါဝါတွေကမရโอเคဆိုတော့ပထမဦးဆုံးနံပါတ်1ပြူဟာနေနဲ့ဆိုလို့ရှိရင်ပစ္စည်းအမျိုးအစားစုံလင်စွာရှိရမယ်မိတ်ဆွေတို့ကိုကျွန်တော်မေးမယ်ခင်ဗျာဒီနေ့မိတ်ဆွေတို့စီးပွားရေးလုပ်တဲ့နေရာမှာမိတ်ဆွေတို့လာလက်တွေ့ပြီးလုံမဲ့ကုမ္ပဏီကပစ္စည်းမျိုးစားစုံစုံလင်လင်ထုတ်လုပ်ထားပေးမယ်ဆိုရင်မိတ်ဆွေတို့စီးပွားရေးလုပ်ရတာအဆင်ပြေမလားပြေပါရဲ့ပြေတာပေါ့ဟုတ်တယ်မလားကိုကဒီကုမ္ပဏီမှာလာလုပ်တယ်ဒီကုမ္ပဏီကပစ္စည်းမျိုးစားကိုစုံစုံလင်လင်ထုတ်လုပ်ထားပြီးတော့အိုးဈေးကွက်ထိုးပါတာအရန်ဆင်ပြေတယ်ကျမရဲ့လေးလိုင်းတော်လို့ရတယ်စိုက်ပျိုးရေးအချိန်လားစိုက်ပျိုးရေးလိုင်းတော်လို့ရတယ်အားကိုရေးသုံးလိုက်လဲတော်လို့မရဘူးလားအလပကုံတွေရောဖြတ်လို့မရဘူးလားအမျိုးအစားစုံလို့အကေရွေးဆက်ဆက်စမောကုမ္ပဏီကကျမ်းမာရေးပြည့်စုံအာဟာရတစ်မျိုးပဲထုတ်ထားမယ်။စီးပွားရေးလို့လားအဆင်ပြေမလား။ပြေပါဘူး။တေးကြတယ်။ကျွန်တော်နဝတ်အဖွဲ့အစည်းတွေထဲမှာကျွန်တော်ဈေးကွက်ထိုးဖောက်နေတာပတ်ဝန်းကျင်မှာကျမ်းမာရေးပြည့်စုံအာဟာရတစ်ခုလည်းမဟုတ်ဘူးမလား။မှန်ပါတယ်။ဒီအချက်ကိုကုမ္ပဏီပိုင်ရှင်ကနားလည်ထားတယ်။ဒါကြောင့်မို့ပစ္စည်းမျိုးစားကိုစုံလင်အောင်ထုတ်လုပ်ထားပေးတယ်။အဲကျမ်းမာရေးမကောင်းဖြစ်တဲ့သူတွေကျမ်းမာရေးထုတ်ကုန်တွေရှိတယ်။အလောက်ပါတဲ့သူတွေတော့အလားပါထုတ်ကုန်တွေလည်းရှိတယ်ခင်ဗျဒါကတော့နံပါတ်1ဗျူဟာဖြစ်ပါတယ်နံပါတ်2ဗျူဟာခလဲကြတော့အတိအစမ်းဖြစ်တယ်ခင်းနေညီခင်းပြီးစမ်းတက်တဲ့ပစ္စည်းတွေကိုထုတ်လုပ်ပေးတယ်ခင်ဗျဆိုတော့ဒီနေ့ခေတ်ကတိုးတက်လာတဲ့ AD ခေတ်ဖြစ်လာတာနဲ့အများလူအများစုကအတိနဲ့အဟောင်းဘာယူမလဲအတိနော်အဲအတိတော့တတိယလို့ဟေးအတိနဲ့အဟောင်းဆိုတော့ကျွန်တော်ပြောပြချင်းဟေးရီစာအတိနဲ့ရီစာဟောင်းပေးရယူမလဲညလုံးထဲမှာတော့မြင်လို့ sorry ပါဆိုတော့ဒီနေ့ခေတ်ကအတိနဲ့အဟောင်းပဲဆိုအတိပဲလိုချင်တယ်မလားအဟောင်းဘလို့ကောင်းကောင်းအတိပဲမရဘူးဟုတ်တယ်မလားဟုတ်လေလူအများစုကအတိထွက်တယ်ဟေးဆိုရင်စိတ်ဝင်စားတယ်အတိတက်တယ်ဟေးဆိုလို့ရှိရင်ကြိုက်တယ်မလားအဲ့ဒီအချက်ကိုကုမ္ပဏီပိုင်ရှင်ကနားလည်ပြီးသားပဲကျွန်တော်စီးပွားရေးဈေးကွက်ထဲမှာကျွန်တော်တွားတဲ့နေရာမှာဟေးပစ္စည်းတစ်ခုကငါအမြဲတမ်းသုံးနေရတယ်ဒီပစ္စည်းကြီးပဲသုံးနေရတာယိုးနေပြီအဆင်မပြေတော့ဘူးအစ်စ်ပြောင်းချင်နေပြီနော်ကောင်းလေးတွေအစ်စ်ပြောင်းရင်ပြောင်းပြလိုက်ဆက်ဆက်စမောကအဲ့လိုတွေးเสียမလို့
ဘာလို့လဲကုမ္ပဏီတိုင်းချင်းကအမြဲတမ်းအတိထုတ်ပေးတယ်ဘလို့မျိုးလဲအရင်တော့ကဆိုလို့ရှိရင်စက်စက်စမောကုမ္ပဏီမှာ SOD ရှိတယ်အခုဆိုရင် SOD မောရှိတယ်ခင်ဗျအရင်တော့ကစက်စက်စမောကုမ္ပဏီမှာ Fighter Wing ရှိတယ်အခုဆိုရင် Fighter Wing Lip ရှိတယ်ခင်ဗျအရင်တော့ဆိုလို့ရှိရင် Collagen ထုတ်လုပ်တယ်အခုအတိနီးစနစ်အတိနဲ့ Colorway ထုတ်ပေးတယ်ခင်ဗျကောင်းလားအမြဲတမ်းအတိတွေထုတ်လုပ်ပေးတယ်တော်မို့ကျွန်တော်ဈေးကွာရေးလောက်ရတာဈေးကွာထုတ်ပွားရတာအရန်အဆင်ပြေစေတယ်ဒါကတော့နံပါတ်2ဖြူဟာဖြစ်ပါတယ်နံပါတ်3ဖြူဟာမှာဆိုလို့ရှိရင်ပေးရတဲ့ငွေနဲ့ပြန်ရတဲ့ရလတ်တန်တယ်ကျွန်တော်တို့တန်ရာတန်ကြီးရှိတယ်တဲ့ကျွန်တော်တန်တယ်မတန်ဘူးဆိုတော့ဘယ်လိုဆုံးဖြတ်မလဲခင်ဗျကိုပြန်ရတဲ့အရင်တွေ့ကောင်းတယ်မကောင်းဘူးမှာဆုံးဖြတ်ရမယ်မလားဥပမာကျွန်တော်ဈေးတစ်ခုကိုကျွန်တော်တွားမယ်ကျွန်တော်အလောက်ကောင်ပစ္စည်းတစ်ခုကျွန်တော်တွားဝယ်လာမယ်20ဘတ်ပဲအိမ်ပြန်ရလာတယ်မသုံးရဘူးသုံးလို့မရဘူးအဲ့ဒါ20ဘတ်ဆုံးရှုံးတာမလားမတန်ဘူးလေကျွန်တော်တကယ်အလားပါကုန်တစ်ခုကိုကျွန်တော်ဝယ်ခဲ့မယ်200ပေးရမယ်အိမ်ပြန်ရောက်လာတဲ့ကိုတို့အသုံးတဲ့တယ်ကိုလိုချင်တဲ့ရလက်တိုင်းပဲရတယ်လှတယ်ရှော့တယ်ဒါဆိုရင်သုံးရတာတန်းတယ်ဆိုတော့ဆက်စပ်စမောကုမ္ပဏီကအရေးအသွေးဘက်မှာလုံးဝအမခံချက်ရှိတယ်ကျွန်တော်ထုတ်ကုန်ပစ္စည်းရဲ့အရေးအသွေးနဲ့စီးပွားရေးလုပ်ရတာဖြစ်လို့ကျွန်တော်မေဆွေများအားလုံးနဲ့နိုင်ငံတကာကိုထုတ်ကုန်ပစ္စည်းတွေကိုယုံကြည်မှုအပြည့်နဲ့ပို့သွားလို့ရတယ်။ဘာလို့လဲ?ဆက်စပ်စမောကုမ္ပဏီရဲ့ထုတ်ကုန်တွေကပေးရတဲ့ငွေနဲ့ပြန်ရတဲ့အရေးအသွေးကိုအတိတ်ကထားပြီးထုတ်လုပ်တယ်။ဘာလို့လဲ?လူအများစုကသုံးပြီးသွားတဲ့အခါမှာဈေးနှုန်းကိုမမြင်တော့ဘူး။ဟေးဒီပစ္စည်းကပေးလိုက်ရတဲ့ငွေနဲ့တန်လိုက်တာ။ဒါမှမဟုတ်လည်းပဲထပ်ပြီးတော့မှသုံးဆွဲခြင်းစိတ်ဖြစ်တယ်။ထပ်ပြီးတော့မှဝယ်ခြင်းစိတ်ဖြစ်တယ်။လူတိုင်းပဲထပ်မှသုံးဆွဲခြင်းစိတ်ဖြစ်အောင်ဆိုပြီးတော့မှနှီးပြူဟာသုံးပြူလာပြီးတော့မှထုတ်လုပ်ထားပေးတာဖြစ်ပါတယ်။ဆိုတော့အမျိုးအစားစုံမဲ့အတိဖြစ်မဲ့ပေးရတဲ့ငွေနဲ့အရင်တည်းကတန်မဲ့ဆိုရင်မကောင်းဘူးလားခင်ဗျ။ကောင်းတယ်။ကောင်းတယ်။ဆိုတော့အဲ့ဒီပြူဟာသုံးပြူဟာကိုထုတ်လုပ်တဲ့သူဟာဆိုလို့ရှိရင်တခြားသူမဟုတ်ဘူး။ကျွန်တော်ရဲ့ကုမ္ပဏီပိုင်ရှင်ကိုယ်တိုင်ဖြစ်ပါတယ်ခင်ဗျ။ Okay. ဆိုတော့ကျွန်တော်ရဲ့ကုမ္ပဏီပိုင်ရှင်ဟာဆိုလို့ရှိရင်သူကိုယ်တိုင်ကဆရာဝန်ပါတကူတယောက်ဖြစ်တယ်။ကျွမ်းကျင်တယ်နော်ကြွကျင်တာဖြစ်လို့ဒီနေ့ဆက်စပ်စမောကုမ္ပဏီကိုထုတ်ကုန်ပစ္စည်းတွေအားလုံးကိုတဘာဝတတိတိဦးတိဖူတွေနဲ့ပဲသူကထုတ်လုပ်တယ်။နော်ထုတ်လုပ်တဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်ဖြူဟာသုံးဖြူဟာကိုအခြေခံပြီးတော့မှအုပ်စုပြန်ပြီးတော့မှခွဲခြားပြီးထုတ်လုပ်ပေးတာလက်ရှိမှာဆိုလို့ရှိရင်အုပ်စု6အုပ်စုရှိတယ်ခင်ဗျ။ပထမအုပ်စုနံပါတ်1အုပ်စုဆိုလို့ရှိရင်ကျမ်းမာရေးဖြစ်စွာအာဟာရဒီနေ့လူတယောက်အတွက်ကျမ်းမာရေးရေမကြည့်ဘူးလားဆက်စပ်စမောကုမ္ပဏီမှာကျမ်းမာရေးဖြစ်စွာအာဟာရရှိတယ်။နံပါတ်2တကူရီသုံးထုတ်ကုန်တကူရီသုံးအောင်အရင်မကြည့်ဘူးလားမကြည့်ပါဘူးမိုးလေလာရင်သွားတိုက်ရမယ်ရေရှို့ရမယ်ခေါင်းချော်ရမယ်မှန်လားအေးဆက်စပ်စမောကုမ္ပဏီမှာတကူရီသုံးထုတ်ကုန်နေလည်းပဲရှိတယ်ခင်ဗျနံပါတ်3နေနဲ့အလားပါကုန်အလားပါကောအရင်မကြည့်ဘူးလားမကြည့်ပါဘူးအရင်ကြည့်တယ်အခုကမလာလို့မရဘူးဟုတ်လားအေးမလာရင်ကောင်လေးပြစ်သွားမှာပေါ့ဟုတ်လားဆက်စပ်စမောကုမ္ပဏီမှာအလားပါကုန်နေလည်းရှိတယ်နံပါတ်၄မှာဆိုလို့ရှိရင်အင်ရှင်မ3ကျွန်တော်တို့အင်တွင်း3ပေါ့ကျွန်တော်ဒါနေ့စဉ်အဝိရှောတာတို့ပကံစေးတာတို့မလိုဘူးလားလိုတယ်ဆက်စပ်စမောကုမ္ပဏီမှာအဲ့လိုမျိုးအင်တွင်းမ3အင်တွင်း3နေလည်းပဲထုတ်ထားပေးသေးတယ်နံပါတ်5မှာဆိုလို့ရှိရင်စိုက်ပျိုးရေးထုတ်ကုန်ဒီနေ့စိုက်ပျိုးရေးကအရေးမကြီးဘူးလားအရေးကြီးတယ်နော်ဆိုတော့စိုက်ပျိုးရေးဆိုလို့ရှိရင်ကျွန်တော်နိုင်ငံတိုင်းကမှာအသက်တွေးကြော်ပဲကျွန်တော်လက်ရှိနေနေတဲ့ထိုင်းနိုင်ငံတို့ကျွန်တော်အမေမြန်မာနိုင်ငံဆိုရင်ဒါစိုက်ပျိုးရေးကိုအဓိကထားတဲ့နိုင်ငံတွေဖြစ်တယ်ဆိုတော့စိုက်ပျိုးရေးတွေလည်းပဲအရန်အရေးကြီးတာဖြစ်ပါတယ်နံပါတ်6မှာဆိုလို့ရှိရင်သူကရေတန်းဆက်ထုတ်ထားပေးတယ်ရေတန်းတန်းကောမလိုဘူးလားလိုတယ်ကဲကိုရေတောက်ရေအရန်စားတယ်ရေကမတန့်နေဘူးဆိုရင်စိတ်ထဲမှာတောက်ရှင်လားတောက်ရှင်နော်ကွာရေတန်းတန်းပဲစားတယ်ဆိုတော့ရေတန်းစားလည်းပဲအရေးကြီးတာဖြစ်တယ်ဆိုတော့အဲ့ဒီကနေပြီးတော့မှကျွန်တော်ကလာပြီးတော့မှပစ္စည်းအနည်းငယ်လာပြီးမိတ်ဆက်ပေးမယ်ဟုတ်ပြီဒါကတော့ကျွန်တော်ရဲ့ကုမ္ပဏီပိုင်ရှင်ဖြစ်ပါတယ်ကုမ္ပဏီပိုင်ရှင်ကအဲ့ဒီပစ္စည်းတွေအားလုံးကိုကျွန်တော်တဘာဝတတိတေဦးတိဖူတွေနဲ့ပဲထုတ်လုပ်ထားတယ်ထုတ်လုပ်တဲ့နေရာမှာဆိုလို့ရှိရင်လည်းကုမ္ပဏီပိုင်ရှင်ကကျွန်တော်အစ္စလမ်ဘာသာဝင်တွေသုံးဆွဲနေတဲ့အမှားတစိမ့်တွေလူမျိုးဘာသာမျိုးတွေစားသုံးနိုင်တဲ့အမှားတစိမ့်တွေစားသုံးသူလူအများစုကထိုက်ခံထားတဲ့အမှားတစိမ့်တွေနဲ့ ISO စတဲ့ဖြစ်အမှားတစိမ့်ပေါင်းများစွာကိုရရှိထားတယ်လူအများစုကကိုပတ်စံပေးပြီးတော့မှပြန်ရတဲ့ရလက်တန်တယ်လို့ယုံကြည်ပြီးတော့မှစားသုံးသူလူအများစုကထောက်ခံထားတာဖြစ်ပါတယ်ခင်ဗျ Okay ဆိုတော့အဲ့ဒီခါမှာနံပါတ်1ကျမ်းမာရေးထုတ်ကုန်ကျမ်းမာရေးထုတ်ကုန်က
จำไม่ได้เพื่อนสรุปสิลูกเดียวว่าโอ้ไอ้ยังไอ้ยี่จีเลยทีนี้เสสสมอกรมนี่นับบัตรที่ทุกคนเนี่ยจะน้องก็รับไม่เสร็จไปไหมพารู้เลยกรมนี่ตลอดมาทุกกรมนี่นับบัตรที่ทุกคนก็ต้องจีโร่มาเก่งยิ่งไอ้ที่กรมมันลงเนี่ยลูกพี่ก็จะบอกว่าจะน้องตีคนยากเลยเฮ้ยมันเด้อทีนี้เสสสมอกรมนี่นับบัตรที่ทุกคนก็บาลีก็มีดีละสีบ้ายมันบ่าวเงินได้ตีได้ก็มี S O D ไปบาลีSOD ก็บอกกันเลย SOD ก็ตีอันมีวังตียันนั่นเองเนี่ยงามมีเนี่ยทุลุท่าเลยครับเนี่ยไอ้ยังงามมีป่าวเวบีโดมาจันโอ้ยขานากูมาชีเลยอิซายเด็กกูกักเวบีเลยจันโอ้ยมาลุบย้อมสุยโอ้ขานอาสเนกูกักเวบีเลยก้าวละทีนี้ลุดยาวมากูขานอายมจิวละกูขานอันเนี่ยตุเรบาพี่เลยครับเนี่ยก้ามูเลยเลยเขาเด็กก้ามูเลยเลยโหนานาดีนานาดูนาขานาไม่พี่บุลาไม่เลยเลยปีนบ้านเลยเลยอันนี้นะพี่น่าเลยเลยพอรู้เลยกูขันอันนี้รู้อันแต่จีไปจะรู้อันแต่เนเนจีลาเลยเนาะพ่อพ่อพี่ลาเลยนี่มาก่อนนี่อันนี้พี่ลาเลยปีนบ้านโยกอะไรอันนี้จีหุ่นลาเลยป้าพี่ตัวรู้เลยกูขันอันนี้ลาลูกสรุปลูกเดียวจะมาอีกอ่ะไอ้ย่าไอ้ยี่จีเลยจะมาไอ้พี่มาเตียบูสิกูจีเนี่ยนายบูสิกูจีเนี่ยเสียวิ่งกูตัวเปียยาละไม่ยาบูเนาะลงว่าไม่ยาสรุปลูกก็มาประสานช่วยดาลุ่มไม่ได้ทำไมจำมาอีกอ่ะเทสงปาเลยคำยาสรุปทีนี้เสสสมองกลมนี่มา S O D กูจันรู้ปงมาเวตรงตัวไหม S O D ก็อันนี้สูงเนาะกูเหยกูขาอันนี้กูกากเวปีท่าท่าพี่ลูกมาละกูที่กับเปลี่ยนตัวเลยแต่ที่อันมีว่าแต่ยันนั่นเสียงอันมีกูกูนี่เสียมาสานายกูเหยกูขาอันนี้กูกูกากเวบูด้วยกูมาไม่ใช่หรอแต่แม้ SOD เวดว่าเลย SOD กูตอนนี้กูตะเคว้นักเคว้นสัตว์พี่กูปงมาเต่าไหมไม่ใช่ยันที่เจอสัตว์พี่เต่าตัวเลยกูกับอาสินิก้าวลาเลยจำมาเองก้าวไหมสีวายลูกพ่อคุยอะไรยามไหมก้าวละก้าวเนี่ยจะน้อยสูงจะน้อยอเมเนี่ยอเปียกู SOD เนี่ยนังวันใต้บิดออกมาสีวายลูกแค่ละคำยาหน้าบันนี่เนาะหน้าบันนี่เอาสุดแรงมาสรุปเช่นจะรู้ดิบริชียาพี่บ่ายโอเคเนาะบริชียาเอาสุบริชียาสรุปเช่นจะรู้ตะกุยต้องทุกงบพี่สี่พี่บ่ายจะรู้ตะกุยต้องรู้พี่อะไรสรุปเช่นที่นี่ขึ้นมาสรุปเช่นรู้มีอาสุเนาะมีอะไรได้ไหมนี่เช่นตัวไตเมย์ยิ่งชูเมย์ก้าวชูเมย์ท้องสันไตเมย์บอกตัวไตเคล่ายิ่งชูเคล่าเนาะมาลุเลยฮ่างาเบียนแนนีบีติจารีดีลูยังไม่ชัวร์แล้วแล้วเล่นแล้วเล่นสรุปตัวนี้สิได้จ้าเลยยิ่งชัวร์จ้าเลยตัวนี้สิจันโอ้ยชัวร์สิเว็บผมไม่รู้ละรู้เลยเนาะอภิมาเวเลยปากคุณอะไรสิเสสสมองกูเล่าเวสีวายลุลุยามะก้องละจันโอ้ยไอ้ที่ฮัลีเบจันโอ้ยลุงเกเรตรงนี้กันน่าเลยพี่รู้มาเสสสมองมาเล่าเวแล้วละจันโอ้ยไอ้ยีโน่สรุปสิก่อสร้างเล่าเราเอ้ยจันโอ้ยไปรู้เปลี่ยนมาเลยช่วยช่วยมีอะไรก่อสร้างสรุปนี่ปูเทมาเลยอะไรเอ้ยช่วยด้วยมีอะไรปีนบ้านเนี่ยรวมอยู่สี่บ้านเลยเสียบีบ้านมาลาไปให้ไงใจช่วยเนี่ยเดี๋ยวสู้เลยลิใจช่วยเนี่ยชูฟูละนั่งฟูละหัวเราชูฟูละแน่แน่เนาะโอ้ยาฟูเลยกูไปเวกูเบน่ามากูจีเดอมาจีเดอันดีจีเดโอ้อันดีจีเดสูปูสู้เลยเนาะอันดีจีเดสูปูสู้เลยไม่ยากอยู่ดูเลยเดี๋ยวจะอยู่อันดีจีเดสูปูสู้โอ้นั่นแน่ใจล่ะใจไม่ใจวูฮ่าสีบอยทำมาวินาเราไม่ติวกูยงโอลาเมกะกาลมยูเล่นยาวเสียมาสุดใจช่วยนั่นแน่แม่ไม่ยาวหัวบ่ยงจีมือว่าลงว่าไม่ชีบุกันทำเป็นไหมสัสสมูสีบอยกูลาวินาสัสสมูสีบอยโพลิชียาโอสุดมาจันโอกะรู้อ่อนรู้คอเลยใจลีนอลาตุยอามิโอตมีตงโออามิโอตาตงโอนามิโอทุลุทาปีเลยအမျိုးသမီးတောင်းဆိုလို့ရှိရင်ပန်းရောင်လေးအမျိုးသားတောင်းဆိုလို့ရှိရင်အပြာရောင်လေးပေါ့ကျွန်တော်တုံးကြည့်တယ်ကျွန်တော်ရဲ့ upline ကမေ့စပြီးတော့လက်တွေ့တုံးကြည့်တဲ့အခါမှာဟေးကျွန်တော်မှရှိတဲ့ချွေးနံဆိုးဆိုးတွေကမသိရင်သူများယူသွားသလိုမျိုးပဲယူပြက်လိုက်သလိုပျောက်သွားတယ်ခင်ဗျအဲ့ကစားပြီးတော့မှစီပွားရေးလို့ဖို့ယုံကြည်မှုရှိပြီးတော့မှကြုံစားလာတာပဲဟုတ်ပြီဒါကတော့နံပါတ်2ဘော်ဒီရှိရတဲ့ကဖြစ်ပါတယ်ဆိုတော့ဇင်းတော့ရမကြည့်ဘူးနော်ရုံးဆိုလို့ရှိရင်တရာပေါက်ဝင်းကျင်လေးပဲပြန်ဝေတုံးကြည့်ဟေးကိုဝင်းကိုအပူပြောတာလားတခါတော့လုံးတိုင်းတာအနည်းဆုံး20နာရီလုံးဝအနန္တကင်ရှင်းနေကျွန်တော်ကိုကိုကိုယုံကြည်မှုတွေရလာစီမှာဖြစ်ပါခင်ဗျ
โอเคสรุปสินัมเบอร์3โอสุนัมเบอร์3สรุปสิ S โมเนี่ยอลาอปะเฮ้ยอลาอปะยังไม่อยู่ล่ะไม่ใช่อเมสรเองมันน่ะไหนตนคาลุบิอลาเปลี่ยนลงมั้ยอัตตะ60ขึ้นนี่เอาเลยไปมาอภัยชื่อเลยเนาะဟုတ်လားဆိုတော့အလားပါရေမကြည့်ဘူးလားအရေးကြီးတယ်ဒီနေ့ခေတ်ကလူကြီးကလူငယ်ရောခလေးရောအိုးအကုန်လှချင်တယ်ကျွန်တော်တူလေးဆိုလို့ရှိရင်အိုးတူလေးပဲမိုးလင်းလာရင်ကာချင်တယ်လိမ့်နေပြီလှချင်တယ်ဟိဘယ်သူလိမ့်ပြလဲကိုကိုလိမ့်တာမသိဘူးဒီဘက်ခေတ်ခလေးတွေတက်များတယ်တက်မြန်တယ်ဘောနော်ဆိုတော့အလားပါကဒီနေ့ကျွန်တော်စီးပွားရေးဈေးကွက်ထဲမှာဆိုရင်အလားပါဈေးကွက်ကအရန်ကျွန်တော်များတဲ့ဈေးကွက်ဖြစ်တယ်ကျွန်တော်ဒီအောက်ဆုဆိုလို့ရှိရင်လည်းပဲကုမ္ပဏီပိုင်ရှင်ကျွမ်းကျင်တဲ့အောက်ဆုလို့ပြောလို့ရတယ်ကုမ္ပဏီပိုင်ရှင်ကကျွန်တော်ဒီထိုင်းနိုင်ငံမှာစေကန်၈လုံးလောက်ထိပိုင်ဆိုင်နေစေကန်နဲ့မြေဆိုရင်စကောက်ကလီနီလို့ခေါ်ပါတယ်သူကစေကန်၈လုံးလောက်ထိအလားပါဆိုင်ရာစေကန်ကို၈လုံးလောက်ပိုင်ဆိုင်နေတဲ့သူဖြစ်လို့သူအရန်ကျွမ်းကျင်တဲ့အုပ်စုလို့ပြောလို့ရပါတယ်ကျွန်တော်ဒီအလားပါဆိုင်ရာအုပ်စုတွေထဲမှာဆိုလို့ရှိရင်ကျွန်တော်အေကျွန်တော်ဒီအောက်ခံမိတ်ကတ်တွေရှိတယ်ပေါင်တာမိတ်ကတ်တွေရှိတယ်ခရနေရှိတယ်ဒါအမျိုးသမီးတွေအတွက်ကောအမျိုးသားတွေအတွက်ကောဟုတ်တယ်မလားအပြင်သွားမယ်နီကာခရနေရှိတယ်ဆန်ခရနေရှိတယ်အသားလိမ့်စီတွေရှိတယ်အိုးအလားပါကုန်နေအများကြီးပဲနော်အများကြီးပဲကျွန်တော်ကကိုကိုကိုလှပအောင်ပြည့်စင်မယ်လူလဲချောင်းမယ်အာဝင်ငွေလဲရများမယ်ကောင်းလားကောင်းတယ်အရန်ကောင်းတယ်မသိဘူးဗာမင်းမင်းအကုန်ကောင်းတယ်ဟုတ်လားโอเคဆိုတော့အလားပါဆိုင်ရာထုတ်ကုန်နေတယ်မှာဆိုကျွန်တော်အရန်ကြိုက်တယ်ဆိုရင်ဆန်ခရင်ခဏကပြုတ်လို့ပြောပဲကျွန်တော်ကကော်ဆန်လုတ်တဲ့နေရာကလာတာပြုတ်လို့နေပူတဲ့ကမထွက်နိုင်တော့နေစားလက်ခစားလို့မှာဆိုနေပူတဲ့ကမထွက်ဘူးနော်ကော်ဆန်လုတ်တဲ့ဘောကလာတာဆိုတော့နေပူတယ်ပေါ့အာအဲမရအခုကညိုလာတယ်အရင်တော့ကမဲနေတာနော်အခုကအများကြီးပြောင်းလဲလာတယ်ဆက်ဆက်စမိုးမှာဘာလို့လဲဆက်ဆက်စမိုးရဲ့အလားပါကုန်လေးတွေကိုတုံးလာရတယ်ကိုကိုကိုအရင်ကနဲ့မတူအောင်ပြောင်းလဲလာတယ်အခုဆိုလို့ရှိရင်ဘယ်ကိုတွားတွားယုံကြည်မှုရှိတယ် confidence ရှိတယ်အိုးတငယ်ချင်းနေနဲ့ပဲရှင်ပြီးတွားရတွားလာကိုကစမတ်ကြနေကိုကချောနေကောင်းလားအဲ့လိုမျိုးဟေးအပြင်မှာလည်းအလားပါကုန်တော့ရှိတယ်ဒါပေမဲ့အခွင့်အရေးမရှိဘူးဆက်ဆက်စမောကအလားပါကုန်လဲရှိမယ်အခွင့်အရေးလဲရှိမယ်ကောင်းလားကောင်းပါပြီအဲ့ဒါပို့ပြီးကောင်းတယ်ခင်ဗျာโอเคနံပါတ်၄အိုစုနံပါတ်၄ဆိုလို့ရှိရင်နီလီဟုံအေရှင်မတုံးအာအေရှင်မတုံးလို့ပြောဆိုလို့ရှိရင်ဒါကျွန်တော်ရဲ့အမေကအေရှင်မပဲတိလားဆက်ဆက်စမောကုမ္ပဏီကိုစပြလာတော့အိုးဘာမှတော့အများကြီးနားမလဲဘူးเนาะကျွန်တော်နေ့စဉ်အဝေးလျှော်တယ်မလားအဝိရှော်ရတယ်ပကံစေးရတယ်ကျွန်တော်ဆက်ဆက်စမောကုမ္ပဏီကိုဝင်လာတော့ဆက်ဆက်စမောကုမ္ပဏီရဲ့အဝိရှော်ရေကျွန်တော်ရဲ့အမေကအဝိကိုစနဲ့လျှော်တာမကြိုက်ဘူးလက်နဲ့ပဲလျှော်တယ်လက်နဲ့ပဲလျှော်တာဘာဖြစ်လဲပြင်ပနာပေါ့အဝိရှော်မကောင်းကောင်းလို့တယ်အပြင်မှာဆိုလို့ရှိရင်အိုးမိုးရသည်အခုဒီရက်ပိုင်းမိုးရေရွာတဲ့မလျှော်ဖြစ်ဘူးစိန်ထားလိုက်တဲ့အဝိတွေကနောက်နေ့နာနေပြီဟုတ်တယ်ပုတ်နေပြီအဝိကပုတ်တာလားလူကပုတ်တာလားမသိဘူးနောက်ညောပုတ်သွားတယ်မှန်လားโอ้อาอาบิยอดุเนี่ยปုတ်ตัวไปอานั่นแหละอศีลโลวะไม่ปิจิจุอาแลเนรอลุปิบ้านะทีนี้ซะซะสมอคอมพานีโกจนลาတော့อะวิชอยบูจนซะพี่เวดวาดาเวดวาပြီးတော့มาอเมโกไปต้องเนยอกอเมชออเมอ่ะมาร์เก็ตเนี่ยยังก้าวน่ะโกไดต้องเนปะเวจินโกเปลี่ยนหญ่เวเดအဝိရှော်ရေးဆိုတော့ကော့ဆိုင်းထဲမှာကိုတိုင်ကိုကြအိုးဘီလက်မျိုးတွေကိုရှော်တယ်ရှော်တယ်ဖွင့်တယ်ဖွင့်တယ်စီဂျီတွေရှော်တယ်ဖွင့်တယ်ဟိရှော်လို့ပြောင်းတယ်အနှံကမွေးနေရောပဲဘေးကအန်တီဂျီကိုပြောပေးတယ်အန်တီဂျီကပြန်ပြီးတော့မှအမားကိုပြန်ပြောပေးတယ်အေးအမားကနေစသူ့အမားယောက်ျားသူ့ညီမခင်မကိုသွားပြန်ပြောတယ်မသိဘူးကော့ဆက်တဆိုင်လုံးတပတ်တပတ်ဆိုရင်အဝိရှော်ရေးဘူးတွေဘူးတွေဆွဲတာဆွဲတာဘယ်နဲ့ညာနဲ့ဘယ်နဲ့ညာနဲ့နှစ်လပြည့်တော့အစ်စက်ကလေးဖြစ်ရောခင်ဗျာကျွန်တော်အဲ့လိုမျိုး executive ပဲကတာကျွန်တော် executive ဆိုအိုး50နဲ့ရှိရအိုးအဝိရှော်ရေပုံနဲ့ကျွန်တော်ပိတ်သွားတာဆိုတော့ကြိုင်းမစင်များအားလုံးပြပြပေးစေဒီနေ့အဝိရှော်မို့တို့ပကံစေးရေတယ်ဆိုတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာမဖြစ်မနေလို့ရဟုတ်တယ်မလားမှန်ပါအဝိထဲကဝစ်ပြီးတော့မှပြစ်လိုက်လို့မှမရတာရှော်ရမှာပဲအတိအမြဲတမ်းဝေမနိုင်ဘူးပကံကစားပြီးရင်စေးရမှာပဲမလားပကံစေးရေကောင်းကောင်းလို့တယ်။အိုးပကံစေးရေကမကောင်းလို့စီတွေပြဲနေတယ်။ထမင်းတွေကတ်နေတယ်မပြောင်ဘူး။ပကံကငေုပ်တိဖတ်တွေကတ်နေတာ။အာမြင်တာနဲ့မရတော့ဘူး။သုံးရှင်လာရဲ့လိုမျိုး။မသုံးရှင်ဘူး။ဆက်ဆက်စမိုးရဲ့ပကံစေးရေကိုပြောင်းသုံးကြည့်။နော်။ကိုကအဲ့လိုမျိုးစွတ်တွေလုံးဝမရပါဘူး။ကိုတွေကောင်းမွန်တဲ့ရက်လက်တွေကိုရရှိစေမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ပြီဒါကတော့နံပါတ်၄။နောက်နံပါတ်၅ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ခ
คราวินโมบ่คราวินโมสุรุษิงสายเปียวเยทุกข์สายเปียวก็ยังไม่จริงล่ะไม่ใช่อเยจริงดินี่สายเปียวเยดิจรุขณะก็เปียวละမျိုးလက်ရှိထိုင်းနေကမှာကောจรุမြန်မာမှာကောဒါအဓိကပုံကုံဖြစ်ပါတယ်စายเปียวเยအတိနာမကောင်းဘူးဆိုရင်နိုင်ငံနိုင်ငံကလုံးဝစီးပွားရေးကျပါတယ်ဘာလို့လဲမြေကြီးတွေကနေရွှေတီးဖို့အခွင့်လန်းကောင်းလူတော်ကိုနှစ်တိုင်းပဲကျွန်တော်တို့ပုံမင်းချင်းမှာဆိုလို့ရှိရင်ဒါဦးလေးတွေကျွန်တော်ဦးလေးတွေဆိုတောင်သူပဲလောက်တယ်ဆိုတော့ကျွန်တော်တောင်သူဦးကြီးတွေအများအားစွတ်တောင်းတာကမြေကြီးတွေကနေရွှေတွေတီးလာဖို့စွတ်တောင်းတယ်ပို့ပြီးတော့မှကောင်းလူကြီးနဲ့အရာကဒီနေ့စိုက်ပျိုးရေးအသီးနှံအထွက်ကောင်းဖို့တဘာဝမြေဩစာကောင်းကောင်းဟိုးနှစ်ပေါင်းများစွာတဲ့ကလူချင်းတယ်ဘာလို့လဲပြပမှာရှိတဲ့ကျွန်တော်မြေဩစာတွေကပေါ်တက်စီတွေဖြန့်လို့ခေါင်းမှုတယ်အော့အန်းတယ်အကြောတည်တယ်စသဖြင့်အိုးဆိုဝိုင်းလက်ကုန်တယ်အများကြီးရှိတယ်ပေါ်တက်စီဖြန့်တာဒီမဝင်ရမကက်ရတွေ့ဖို့တော့တယ်မလားဓာတုပေဒါတတ်ပါလို့ဆက်ဆက်သမိုးရဲ့ transform ကဓာတုပေဒါတတ်လုံးဝမပေါ့တမတောင်သူဦးကြီးတွေအမြဲတမ်းစိုးရိမ်နေတယ်အဲပေါ်တက်စီတွေဖြန့်ထားတယ်ခေါင်းမှုမယ်အော့အန်းမယ်အကြောတည်မယ်ဘာဖြစ်မယ်ညာဖြစ်မယ်လုံးဝမရှိဘူးလောဝ organic sign နော်အရင်ကောင်းတာကဒီနေ့ transform မှာဆိုလို့ရှိရင်အတီအားစီအပင်အားစီ transform song စသဖြင့်ထုတ်ထားတယ်အခုနောက်ဆိုလို့ရှိရင် MPK အတီထုတ်ထားပေးတယ်သူကအပင်ကြည်ထွားမှုကိုမြန်တယ်ရေငတ်တဲ့တံကိုခံနိုင်တယ်အမြင့်ကိုလုံးဝအားဖြည့်ပေးတာဖြစ်လို့ပူပြင်းတဲ့ဒေတာတွေကျွန်တော်အညာဘတ်ပေါ့နော်အညာသားတညာဝင်သွားလားအညာဘတ်တွေမှာဆိုလို့ရှိရင်လည်းလုံးဝဆိုင်လို့ကောင်းတယ်နော်အတီအားစီဆိုလို့ရှိရင်အတီကိုကြည်ထွားစေတယ်အတီကိုလုံးဝအားဖြည့်ပေးတာဖြစ်လို့အတီအနံ့အထွက်မကောင်းပါပူစရာမလိုဘူးအဲပြီးရင်မြေဩစာဟာမြေဩစာဆိုလို့ရှိရင်လည်းစိတ်ပူဆရာမလို့အာမြေကြီးကနှစ်တိုင်းစိုက်တယ်စိုက်တယ်စိုက်တယ်မြေကြီးမကောင်းတော့ဘူးဒီနေ့ဆက်ဆက်သမောကုန်းလေးမှာထော်ဖုံးစွမ်းရှိတယ်အာမကောင်းလားမကောင်းကောင်းတယ်ဒါဆိုတော့ကိုကတော့ကြိုက်ရင်စိုက်မစိုက်ရင်ဦးလေးတွေတော့ပြန်ပြောကျွန်တော်ဆိုရင်လဲတယ်အေးနေပူတယ်မတော်ဘူးအဲဦးလေးစိုက်ပြေးတော့ကုန်းရှိတယ်ဦးလေးသုံးအဲဆိုတော့ဦးလေးကတော့သူ့ဝါသနာလေထဲမှာနွားနဲ့အလုံးလုံးတယ်ကြိုးစားတယ်မြင်ကြည့်ကြတဲ့ရွှေသီးကိုလှုပ်တယ်ကျွန်တော်ကဆက်ဆက်သမောကုမ္ပဏီမှာဦးလေးကရွာကအခွင့်အမ်းပြန်ပေးပြီးတော့မှလူအများကိုခုလိုမျိုးလာပြီးတော့မှရှင်းပြပြီးတော့မှလူလဲချောဝင်ငွေလဲရလာတာဖြစ်ပါတယ်ခင်ဗျာโอเคဆိုတော့နံပါတ်6အုပ်စုနံပါတ်6ဆိုလို့ရှိရင် smart creation ရေတန်းရေတန်းတော့မလို့လားလို့တယ်နော်ဆိုတော့ရေတက်တက်မတော့ရလို့အိုးနှစ်တနေတိုင်းပဲဖြစ်တဲ့ယောဂတွေဝင်းပြဝင်းရှောယောဂဖြစ်တာတို့ကျွန်တော်ယောဂတွေအများကြီးပဲမရှိဘူးလားရေတန်းတော့ဒီနေ့အပြင်မှာမပြောတော့ဆက်ဆက်စမောရဲ့ရေတန်းကနော်အရန်ကောင်းပါတယ်သူကလျှက်စင်မီလုံးဝမလို့ပဲနဲ့အသုံးပြလို့ရတယ်ကျွန်တော်တို့ရေကိုအလွာကိုးစင်တီသူစစ်ထားပေးတယ်လုံးဝတန်ရှင်းတယ်ပို့ပြီးတော့မှကောင်းတာကကျွန်တော်ရေတက်စတလုံးချိတ်ထားလိုက်ရုံနဲ့ပကံဆေးလို့ရအသီးရွက်ဆေးလို့ရတော့ရဖြစ်တော့လို့ရသမင်းချက်လို့ရစသဖြင့်အိုးတော့လို့ရနေရတယ်အများကြီးပဲနော်ပုပ်ပလေးလေးပြောမယ်နော်ဒီနေ့အပြင်မှာရေတန်းဆက်နဲ့ဆက်ဆက်မောရေတန်းဆက်ကိုဈေးနှုန်းချင်းလာရှင်းအကျိုးခံစားကွင်ချင်းလာရှင်းပြီးရင်အာမခံချက်ရှိတဲ့အရာတွေကိုလာရှင်းကြည့်တကယ်အယံကွာတယ်ဘာလို့လဲဆက်ဆက်မောကလောကအာမခံချက်အပြင်နဲ့ FOD ထောက်ခံချက်ရရှိပြီးသားထုတ်ကုန်တွေကိုပဲတည်တန့်တင်သွင်းပြီးတော့မှစားသုံးသူကိုထုတ်လုပ်တာဖြစ်လို့ဆိုတော့အားလုံးကိုပြပြမယ်နော်ကျွန်တော်ဒီတိုင်းပဲဒီတိုင်းပဲနေစဉ်ရေတန်းရေတန်းရေတန်းအပြင်မှာဆိုရင်ဝေတုံးရတယ်နားလားအမြဲတမ်းပတ်စံကုန်တယ်လေနော်ဆက်ဆက်သမောကုန်ဒီမှာရေတန်းဆက်ဝေတုံးမယ်ရေတန်းဆက်တစ်လုံးဆိုလို့ရှိရင်ဒါကျွန်တော် promotion တွေရှိတယ်ထိုင်းဘတ်ငွေ 16,500 ဆိုရင်ဒါအရာပြီးနော် PP မှာဆိုလို့ရှိရင်လည်း PP အမှတ် 3,000 ရတယ်တခါတည်းရှင်ရောင်ဝင်ဖြစ်တယ်စီးပွားရေးလည်းလုပ်မယ်ကျန်းမာရေးလည်းကောင်းမယ်ကောင်းလားကောင်းပါရဲ့ကောင်းဖို့လိုတယ်နော်โอเคဆိုတော့ဒါကျွန်တော်ပြီးတော့မှမိတ်ဆက်ပေးတယ်အုပ်စု6အုပ်စုတွေမှာဆိုလို့ရှိရင်ပြီးတော့ပါပြီဒါပေမဲ့အားလုံးကိုပြီးတော့ပြီဆိုတော့လက်ခုပ်တီးတယ်ဟိုးနောက်တစ်ချိန်တော့ခင်ဗျာโอเคကျွန်တော်နားအားလဲကြတယ်အနောက်ကလည်းမြင်ရလားပြီးတော့ပြီလို့ဒါပေမဲ့ကျွန်တော်လက်ဆောင်ပေးခြင်းသေးတာပစ္စည်းကြတော့ပြီးတော့ပြီကျွန်တော်ကဈေးလာရောက်တာမဟုတ်ဒါပေမဲ့ဒီနေ့ရုံခွဲကိုလာတဲ့ကျွန်တော်ရဲ့မိတ်ဆွေတွေတော့ကျွန်တော်ကနေပြီးတော့မှဆက်ဆက်ဆောင်ကုမ္ပဏီမှာ promotion လေးတွေညွှန်ညာထားပေးတယ်နော် promotion နဲ့စီစဉ်ထားပေးတယ် promotion ဆိုတာကောင်းလားကောင်းပါရဲ့ promotion ရဲ့အဓိပ္ပာယ်ကဘာလဲသိလားအဲအထူးလျှော့စေဟုတ်တယ်ဒါအထူးလျှော့စေနောက်တစ်မျိုး free ရတာအဲကောင်းလားကောင်းပါရဲ့ promotion ဆိုတာဘာလဲ free ရတာဒီနေ့ဆက်ဆက်သမောကုန်မှာဆိုလို့ရှိရင် SOD SOD ဆိုလို့ရှိရင်ပုံမှန်ကျွန်တော်ခဏကနံပါတ်1ထုတ်ကုန်တော့ကျွန်တော်ပုံမှန်မှာပါဝင်ဈေးဆို1490ဒီနေ့ဝယ်တော့မယ်ဆိုရင်
ท่าเนี่ยกูเสนยามะบลาตะตามะเลยครับเนี่ยบักตอได้ซีบูตะบูบลาเลยครับเฮ้ย180เว้ยだそういตอได้ซีตะบูโกเปลี่ยนเวไล่เม20บ่ปูล่ะบ่ปูได้ตอได้ซีกะฟรียะดามะล่ะปองไอ้ SOD เว้ยมาดิเนี่ยตอได้ซีกะฟรียะดาเอ้ยโปรโมชั่นสวยอะปูยะล่ะมาพี่รอကျွန်တော် SOD ပါပုံမှန်ဆိုလို့ရှိရင်ဇင်းတော့က990ရှိပါတယ်ကျွန်တော်ဒီနေ့ဝယ်သွားမယ်ဆိုရင်တော့690ပါနဲ့ရမယ်အဲနော်မဆိုလို့ရှိရင်ဒါအလပဆိုင်ရာအလပဆိုင်ရာဆိုလို့ရှိရင်ခရီးနေရှိတယ်ဆက်လက်တွေရှိတယ်တုံနာတွေရှိတယ်ကျွန်တော်ဒါကိုလှပအောင်ပြင်ဆင်တာပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဘယ်လိုခေါ်လဲတုံနာကိုကျွန်တော်နှုတ်တီကောင်းလို့နှုတ်တီကောင်းနေပါလို့ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်ခန္ဓာကိုယ်ကိုချွေးပေါက်ဒီကျင်းအောင်လောက်တာပြီးရင်ကျွန်တော်ဒါမျက်နှာတပိသုံးတယ်ချွေးပေါက်ကျင်းအောင်သုံးတယ်ခရင်ကတော့ကိုယ်ခန္ဓာကိုအသားရည်ညီအောင်လို့သုံးတာသုံးဖူးလားအပြင်မှာသုံးဖူးလားဟေးမင်းသားမင်းသမီးတွေကိုကြည့်ပြီးတော့မအောင်သူတို့မျက်နှာလေးလှလိုက်တာသူတို့မျိုးသုံးချင်တယ်တုံနာကဘာလဲအော်နုတ်တီကောင်းလေးနဲ့ဟုတ်လားပရမမခေါ်တောက်လေးတော့မသိဘူးဒါပေမဲ့ဆက်ဆက်စမောကုမ္ပဏီမှာအောက်ထပ်မှာရှိတယ်တွားဝယ်ဝယ်တွားစင်းတော့မကြည့်ဘူးပိုပြီးကောင်းတာကဘယ်ဟာကိုပဲဝယ်ဝယ်နှစ်ဘူးဝယ်ရင်တဘူးဖရီးရမယ်ကောင်းလားကောင်းပြီပရိုမိုရှင်းဆိုတာဖရီးရတာအာဟုတ်ပြီနော်ဒါရှိတယ်လားโอเคအော်တော့ပြီဟုတ်ပြီတော့ပြီโอเคတော်ဘုံစွာသူဆိုလို့ရှိရင်ခဏကကျွန်တော်ပြောပေးတယ်မိဩဇာဖြစ်ပါတယ်ဒီလမှာဆိုလို့ရှိရင်6ထုပ်ဝယ်ရင်တထုတ်လက်ဆောင်ရပါဖြစ်ပါတယ်။โอเคငါတို့ဆိုလို့ရှိသေးတယ်။ဩထွန်ဖုံစိုက်ပျိုးရေးထုတ်ကုန်เนาะစိုက်ပျိုးထုတ်ကုန်နေဆိုလို့ရှိရင်ပုံမှန်ကျွန်တော်ဒါမရဘူးဒါပေမဲ့ဒီနေ့ဝယ်သွားမယ်ဆိုရင်ကျွန်တော်စိုက်ပျိုးရေးအတီးအဆေးဝယ်လည်းပဲ6ဘူးဝယ်ရင်တဘူးလက်ဆောင်ရမယ်။အပင်အဆေးဝယ်ရင်လည်း6ဘူးဝယ်ရင်တဘူးလက်ဆောင်ရမယ်။ MPK ဖြစ်ဖြစ်ပါဖြစ်ဖြစ်တဘူးဝယ်ရင်တဘူးလက်ဆောင်ရမယ်ဟေးတမျိုးတည်းကို6ဘူးဝယ်ရမှာအရင်များလို့တခါလေးမတည်နိုင်လို့နောက်တစ်ပတ်မှလာဝယ်မယ်ဒီနေ့ကတော့တမျိုးစီ3ဘူးခွဲဝယ်ရင်တော့ရလာရတယ်ခင်ဗျတမျိုးစီ3ဘူးခွဲဝယ်သွားရင်လည်းပဲကျွန်တော်တို့ထွန်ပုံ plus ဆောင်ဖြစ်တဲ့အတီးအားစေတဘူးကို free ပေးသေးတယ် okay okay ဆိုတော့ပြီးတော့ပြီ။ Oh! ကျွန်တော်တို့ဒုက္ခမစ္စည်းတဲ့အကြောင်းကိုအများကြီးပြောတော့တာပဲ။အင်္ဂလာ။အခွင့်အရေးလမ်းကိုယူပြီးတော့ပျော်ပျော်ရွှွှွှွတက်တက်ကြွကြွနဲ့ယူလို့ရတာခင်ဗျာ။ကိုဝင်းကိုကပစ္စည်းတွေလာရောင်းတာမဟုတ်ဘူးနော်။မမီလာလွန်ခဲ့တဲ့3နှစ်ကကျွန်တော်ရခဲ့တဲ့ခွင့်လမ်းကိုလာပေးတာ။လွန်ခဲ့တဲ့3နှစ်ကအဲ့ဒီခွန်လန်းကိုကျွန်တော်ရခဲ့လို့3နှစ်အတွင်းမှာဆက်ဆက်သမိုးကုမ္ပဏီကပြန်လည်ရရှိတဲ့ဝင်းငွေဘယ်နှတန်းရှိနေပြီလဲသိလားဘန်ငွေ2တန်းကျော်သွားပြီခင်ဗျကျွန်တော်ရတဲ့အခွန်လန်းကိုကျွန်တော်ကသိန်းနဲ့တားမဲ့ရှိရကျွန်တော်ကအကြီးကြီးပေးလိုက်တာ